Digini Dizima say and Yanni Vainti Yashi Tare Tuja type with the Rindriga Grini Pine Mudo Raiko Mashire Muma Yes Kangu Grini Dola Itariga Same by Ledago in the Untim Yajimare Raiko Mu Doku Yakwe Mashire Pine Yes Kangu Dizima Kuye Nyabaima Grini Dola Ita Bonsuga Same by Lebavi စစ်ကောင်စီဘက်ကအကြအဆုံးများတယ်လက်လက်တွေသိမ်းဆီးရမိတယ်လို့တပ်ပုံမှတ်တမ်းတွေနဲ့တကွကရနီသတင်းဌာနကဖော်ပြပါတယ်စစ်တစ်စစ်တစ်နေလုံးစစ်ဆင်ရေးတလားပြေဖို့တရက်အလိုမှာအခုလိုပြည်နယ်ရဲစခန်းကိုသိမ်းပိုက်လိုက်တာဖြစ်ပါတယ်ကရင်ပြည်နယ်နဲ့ဘကိုးတိုင်းမုံမြို့ဘက်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့သတင်းရရှိပါတယ် မုံမြူတိုက်ပွဲမှာအောင်ပွဲရရှိတဲ့တော်လန်ရေးတပ်သားတွေကိုဒေသခံလူထုကတပြေပန်းတွင်နဲ့ကြိုဆိုတဲ့ပုံတွေကိုသတင်းထုတ်ပြန်တာတွေ့ရပါတယ်အရှိမြောက်ဒေသကတအန်းနယ်မြေမှာတော့ဒီနေ့လေစစ်ကောင်စီတပ်စခန်းတစ်ခုကိုထပ်မံသိမ်းပိုက်လိုက်ပြီလို့သတင်းရရှိပါတယ်နမ်ဆမ်မြို့နယ်နမ်ခေကျွာမှာရှိတဲ့ဂဒိုင်းဖူးတောင်တပ်စခန်းကို ဒီဇင်ဘာ10ရက်နေ့လယ်3:00မိနစ်20ခန့်မှာတအန်းတက်မတော်PSLF TNLA ကရှင်းလင်းသိမ်းပိုက်လိုက်ပြီလို့TNLA ကသတင်းထုတ်ပြန်ထားပါတယ်။ဒါပြင်မူဆယ်မြို့နယ်မှာရှိတဲ့စစ်ကောင်စီတရ9မိုင်တပ်စခန်းကိုလည်းနေ့လယ်3:00ခွဲလောက်မှာ တိုက်ခိုက်သွားတယ်လို့ဖော်ပြထားပါတယ်စစ်ကောင်စီဘက်ကတော့လေရင်တွေကိုသုံးပြီးအရက်သားပြတ်မှတ်တွေကိုတိုက်ခိုက်နေတုန်းပဲလို့TNLA သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်MNDA ဘက်ကတော့ဒီကနေ့တိုက်ပွဲသတင်းထုတ်ပြန်လာမတွေ့ရပါဘူးဒါပေမဲ့လောက်ကင်မှာပြိမိနေတဲ့စစ်ဘေးဆောင်တွေကိုကယ်ထုတ်နိုင်တာနဲ့စစ်ကောင်စီရဲ့ လောက်ကန်အုပ်ချုပ်ရေးတာဝန်ခံဦးပေဆောက်ချိန်နဲ့အဖွဲ့ဝင်10ဦးကိုတရုတ်နိုင်ငံနေဆက်မြို့တရားရုံးတစ်ခုကဖမ်းဝရမ်းထုတ်လိုက်တာကိုဖော်ပြထားပါတယ်။ရခိုင်ပြည်နယ်ဘက်မှာလည်းအေအေအဖွဲ့ကပလဲဝမြို့နယ်ရှိနှုံးဘူးဘျူဟာဂုံသိမ်းပိုက်နိုင်ရေးဆက်လက်ကြိုးပမ်းနေတယ်လို့သတင်းရရှိပါတယ်ခင်ဗျာ။